ဒီနေ့ကျွန်တော်တို့ဝိညာဉ်တွေရဲ့အနှစ်သာရနဲ့ပတ်သက်ပြီးဖျားသခင်ရဲ့နှုတ်ကပတ်တော်ကိုအတူတူဝေမျှကြရအောင်ယုံကြည်ခြင်းလမ်းကိုရှောင်လန်းနေတဲ့အချိန်မှာဝိညာဉ်နဲ့ပတ်သက်တဲ့အရာတွေကိုရှောင်ရှားပြီးတော့မိမိတို့ရဲ့မြင်နိုင်တဲ့ရုပ်ပိုင်းဆိုင်ရာဘဝအတွက်ပဲအသက်ရှင်ပြီးအလုံးများနေကြတဲ့လူအများကြီးကိုကျွန်တော်တို့တွေ့နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဘဝရဲ့အနှစ်သာရကဘာလဲဆိုတာကိုအရင်ဆုံးသိဖို့လိုအပ်ပါတယ်ကျွန်တော်တို့ဟာရုပ်ပိုင်းဆိုင်ရာအရာတွေကိုပဲကြည့်ပြီးဝိညာဉ်အကြောင်းကိုမှတ်ထားမယ်ဆိုရင်ဘုရားသခင်ကိုယုံကြည်ဖို့ခက်ခဲမှာဖြစ်ပါတယ်ကျွန်တော်တို့ဟာအဲ့ဒီလိုဖြစ်ပြီးဆိုရင်တမန်တော်တွေဟာဘုရားသခင်ကိုယုံကြည်ပေမဲ့ဘာဖြစ်လို့ဒီလိုမျိုးညစ်ပတ်နှိမ့်ဆက်ခြင်းတွေကိုခံခဲ့ရတာလဲဘုရားသခင်ကိုယုံကြည်တဲ့လူတွေဟာဘာဖြစ်လို့ဒီလိုအခက်အခဲတွေကြုံရတာလဲလို့တွေးလာကြပါတယ်ကျွန်တော်တို့ဟာဝိညာဉ်အကြောင်းနားမလည်ပဲဒီလောကကိုတတိယအတိုင်းအတာကအမြင်နဲ့ပဲကြည့်မယ်ဆိုရင်ဘုရားသခင်ကိုမသိနိုင်ပဲသူ့ရဲ့အကြံစီတော်ကိုလည်းနားလည်နိုင်မှာမဟုတ်ပါဘူးကံမကောင်းစွာပဲဒုက္ခကရုတ်တရက်လာတဲ့အခါမှာကျွန်တော်တို့ဟာယူဒရှကာရုပ်လိုမျိုးကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစွန့်လို့ပြီးဘုရားသခင်ကိုစွန့်ပစ်ပြီးတော့လောကီဘဝထဲကိုဝင်သွားရုံကလွဲပြီးတခြားရွေးချယ်စရာမရှိတာမျိုးဖြစ်သွားနိုင်ပါတယ်ဒီလိုဆိုးရွားတဲ့အခြေအနေမျိုးကျွန်တော်တို့ဘယ်တော့မှမဖြစ်ကြရပါဘူးဘုရားသခင်ဟာဒီလောကကိုကြွလာပြီးလူသားတွေကိုကယ်တင်ပြီးသူ့ရဲ့ရင်ဝင်ကိုခေါ်ဆောင်ဖို့အတွက်လက်ဝါးကတိုင်ကိုထမ်းခဲ့ပါတယ်ဘုရားသခင်ဟာဝိညာဉ်ကဘာတရှိတဲ့အကြောင်းကိုကျမ်းစာ66ကျမ်းကနေတဆင့်လူသားတွေစီသင်ပေးဖို့အတွက်ကိုယ်တိုင်ကြွလာခဲ့ပြီးသူ့ရဲ့ပရောဖက်တွေကိုလည်းဆေလွတ်ခဲ့ပါတယ်ကျွန်တော်တို့ဟာဝိညာဉ်အကြောင်းကိုမသိဘူးဆိုရင်ဝတ်ပြုတဲ့နေ့ကစနေနေ့ပဲဖြစ်ဖြစ်တနင်္ဂနွေနေ့ပဲဖြစ်ဖြစ်ငါဂရုမစိုက်ဘူးဘယ်နေ့မှဝတ်ပြုဘာပြဿနာရှိလို့လဲခရစ်စမတ်ပွဲလုပ်တာရောဘာဖြစ်မှာလဲတလောကလုံးကကျင်းပကြတာပဲပတ်သက်ပွဲကိုကြော်ရတာဘာမှနေလို့လဲဥပုသ်နေ့ကိုကြော်ရတာဘာမှနေလို့လဲလို့တွေးလာမိမှာဖြစ်ပါတယ်လူသားတွေဟာရုပ်ပိုင်းဆိုင်ရာအရာတွေကိုချက်ချင်းသိမြင်နိုင်ကြပေမဲ့ဝိညာဉ်ဆိုင်ရာကောင်းခြင်းမင်္ဂလာတွေကိုတော့သူတို့ရဲ့ရုပ်ပိုင်းဆိုင်ရာအမြင်နဲ့ချက်ချင်းမသိမြင်နိုင်ကြပါဘူးဒီနေ့ဘုရားသခင်ဟာကျွန်တော်တို့ကိုကောင်းခြင်းအများကြီးသွန်တော်ပေးခဲ့တယ်ဘုရားသခင်ဟာကျွန်တော်တို့စီတန်ရှင်သောဝိညာဉ်တော်ကိုသွန်တော်ပေးခဲ့တယ်လို့တစုံတစ်ယောက်ကသူတို့ကိုပြောမယ်ဆိုရင်တော့သူတို့နားမလည်နိုင်ကြပါဘူးဒါကြောင့်ဒီနေ့မှာဝိညာဉ်အကြောင်းကိုတစ်ခါပြန်ပြရှာဖွေကြပါစို့ယုံကြည်ခြင်းဘိုးဘွေးတွေဟာအစာငတ်ခံခြင်းရင်ငတ်ခြင်းနဲ့တန်ချက်40ခုရောက်ကိုခံရတဲ့နာကျင်ခြင်းတွေကိုဘာဖြစ်လို့ခံခဲ့တယ်လို့ထင်ပါသလဲသူတို့ဟာဘုရားသခင်ထုတ်ဖော်ပြသခဲ့တဲ့ဝိညာဉ်ကဘာကိုနားလည်ခဲ့လို့ပဲဖြစ်ပါတယ်ယုံကြည်တဲ့သူနဲ့မယုံကြည်တဲ့သူတွေကြားကကွာခြားမှုကတော့ယုံကြည်တဲ့သူတွေဟာဝိညာဉ်ကဘာကိုမြင်နိုင်တဲ့အတွက်အဲ့ဒီကိုစက်တိုက်ပြေးသွားနိုင်ပေမဲ့မယုံကြည်တဲ့သူတွေကြတော့ဝိညာဉ်ကဘာကိုမမြင်နိုင်တဲ့အတွက်ဝိညာဉ်တရှိတာကိုမသိပဲတနေ့ထမင်းသုံးနဲ့စားဖို့လောက်ကိုပဲစူးစမ်းရှာဖွေကြပါတယ်နာမည်ကြီးတဲ့နိုင်ငံရေးသမားတွေနာမည်ကြီးတဲ့ရှင်းနေတွေထင်ရှားတဲ့ပါမောက္ခတွေနဲ့အတွေးခေါ်ပညာရှင်တွေသူရဲကောင်းတွေမရေတွက်နိုင်တဲ့လူတွေရှိပါတယ်ဒါပေမဲ့သင်တို့ဟာသူတို့ကိုအခုချိန်ထိသင်တို့ရဲ့ဘဝကိုကျင့်တဲ့ရလားလို့မေးမယ်ဆိုရင်မကျင့်တတ်ပါဘူးလို့သူတို့ပြောမှာဖြစ်ပါတယ်ဒီကမ္ဘာမှာရှိတဲ့လူသားတိုင်းဟာမကျင့်တဲ့စွာနဲ့ပဲသူတို့ရဲ့အခန်းကဏ္ဍကိုလွတ်ဆောင်နေကြရပါတယ်ကျွန်တော်လည်းကျွန်တော်ရဲ့အခန်းကဏ္ဍကိုလွတ်ဆောင်နေပြီးသင်တို့လည်းသင်တို့ရဲ့အခန်းကဏ္ဍကိုလွတ်ဆောင်နေကြတယ်မဟုတ်ဘူးလားလောကမှာရှိတဲ့လူတွေထဲမှာရှင်ဘီရင်တွေကရှင်ဘီရင်တယောက်ရဲ့အခန်းကဏ္ဍကိုလွတ်ဆောင်ပြီးဆင်းရဲတဲ့သူကဆင်းရဲတဲ့သူရဲ့အခန်းကဏ္ဍကိုလွတ်ဆောင်ပြီးတမရကတမရရဲ့အခန်းကဏ္ဍကိုလွတ်ဆောင်ပြီးတော့အရှင်မနဲ့ခင်မွန်းတဲ့တွေကလည်းသူတို့ရဲ့ကိုစီအခန်းကဏ္ဍတွေကိုလွတ်ဆောင်ကြပါတယ်ကျွန်တော်တို့အားလုံးဟာကျွန်တော်တို့လွတ်ဆောင်ဖို့အတွက်သတ်မှတ်ထားတဲ့အခန်းကဏ္ဍကိုစီကိုလွတ်ဆောင်နေကြပါတယ်ဒီပြဿနာနဲ့စောစောရင်တွေကအဆုံးသတ်ချိန်ကိုရရှိသွားတဲ့အချိန်မှာကျွန်တော်တို့ဟာမူလကရှိခဲ့တဲ့ဘဝကိုပြန်သွားကြမှာဖြစ်ပါတယ်တခါတလေကျွန်တော်တို့ဟာငါအဲ့ဒီအခန်းကဏ္ဍကိုလွတ်ဆောင်ရတာကြိုက်တယ်ငါရှေးပြင်းတစ်ပါးရဲ့တရဖုကိုဆောင်ပြီးတောက်ပစွာနေခြင်းတယ်လို့စဉ်းစားမိနိုင်ပါတယ်
ဒါပေမဲ့တင့်ကိုအဲ့ဒီအခက်ခဏကိုပေးမထားပါဘူးကျွန်တော်တို့ဟာကျွန်တော်တို့ကိုမပေးထားတဲ့အခက်ခဏနဲ့ပတ်သက်လို့မနာလို့စရာဖြစ်စရာမလိုပါဘူးကျွန်တော်တို့ရဲ့ကိုယ်ပိုင်အခက်ခဏကိုပဲတစ္ဆာရှိရှိလွတ်ဆောင်ဖို့လိုအပ်ပါတယ်ကျွန်တော်တို့အားလုံးဟာကျွန်တော်တို့ရဲ့အခက်ခဏကိုလွတ်ဆောင်နေကြပြီးဒီကမ္ဘာပေါ်မှာနေထိုင်နေကြတာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ကမ္ဘာမြေကြီးပေါ်ကဘဝပြည့်စုံသွားတဲ့အချိန်မှာကျွန်တော်တို့အားလုံးမူလကလာခဲ့တဲ့နေရာကိုပြန်သွားကြမှာဖြစ်ပါတယ်ကျွန်တော်တို့ဟာမူလကမ္ဘာနဲ့ကျွန်တော်တို့ရဲ့မူလဒီနေရာကိုပြန်သွားရမှာဖြစ်ပါတယ်မိသားစုဝင်တို့ဒီကမ္ဘာမြေကြီးပေါ်ကဘဝကိုပဲအာယုံမစွဆိုင်ပဲအနာဂတ်မှာကျွန်တော်တို့သွားကြရမယ်မူလကမ္ဘာဖြစ်တဲ့ထာဝရကမ္ဘာကိုအာယုံစိုက်ကြပါစို့လူတွေဟာဝိညာဉ်ကမ္ဘာအကြောင်းကိုနားလည်တယ်ဆိုရင်သူတို့ဟာဒီရုပ်ပိုင်းဆိုင်ရာဘဝရဲ့ချုံနှောင်ခြင်းကိုဘယ်တော့မှခံရမှာမဟုတ်ပဲလောကီဆိုင်ရာလောဘတွေကိုလည်းသူတို့တွေ့တာနေမှာမဟုတ်ပါဘူးလွန်ခဲ့တဲ့နှစ်ပေါင်း2000ယေရှုခရစ်ဒီလောကကိုကြွလာခဲ့တော့ကသူဟာမကြခင်မှာပျောက်ကွယ်သွားမယ်လောကမှာရှိတဲ့အရာတွေပေါ်စိတ်ထက်သန်လုံးတာမျိုးစိတ်ဆွဲလန်းတာမျိုးမရှိကြနဲ့လို့ပြောခဲ့ပါတယ်ရှင်လုကာခရစ်ရဲ့ခန်းကြီးစနစ်ကိုသွားပြီးကျွန်တော်တို့ဘဝရဲ့အနှစ်သာရကဘာလဲဆိုတာကိုရှာဖွေကြရအောင်ရှင်လုကာခရစ်ရဲ့ခန်းကြီးစနစ်ခန်းငယ်16ကိုကြည့်ရင်တဖန်ဥပမာစကားကိုမိတော်မူသည်ကတထေးတူ၌မြေကောင်း၍အသေးအနှံများလာ၏ထိုတထေးကငါသည်အဘယ်သို့ပြုရမည်နည်းအသေးအနှံများကိုတူထားเสียအရာမရှိပြုမိအကြံမူကားငါတိုက်များကိုဖျက်၍ကျေသောတိုက်တို့ကိုတည်ပြီးမှငါ၏အသေးအနှံဥစ္စာရှိသမျှတို့ကိုတူထားမည်ငါဝိညာဉ်အားလည်းအချင်းဝိညာဉ်တင်သည်နှစ်ပေါင်းများစွာသုံးဆောင်ရန်ဥစ္စာများကိုတူထားလျက်ရှိပြီးမြေဝတ်စွာနေလောစားတော့ခြင်းပျော်မွေ့ခြင်းကိုပြုလောငါပြောမည်ဟုတထေးအကြံရှိ၏ထို့သောအကြံရှိစဉ်တွင်ဖျားသခင်ကအချင်းလူမိုက်ယင်းညပင်တင်ဤဝိညာဉ်ကိုရုပ်သိမ်းရခြင်းရောက်လိမ့်မည်တို့ဖြစ်၍တင်သည်ပြင်ဆင်တူထားသောဥစ္စာကိုအဘယ်သူပိုင်မည်နည်းဟုတထေးအားမိတော်မူ၏ထို့အတူကိုအဖို့ဗန္နာများကိုစီးဖူး၍ဖျားသခင်ရှိတော်၌ဆင်းရဲသောသူမည်သည်ကထိုတထေးနှင့်တူသည်ဟုမိတော်မူ၏ယေရှုခရစ်ဟာဘာကြောင့်ဒီတထေးကိုလူမိုက်လို့ပြောခဲ့တာပါလဲဒီတထေးဟာသူ့ဘဝရဲ့အနှစ်သာရကသူ့ရဲ့ဝိညာဉ်ဖြစ်တယ်ဆိုတာကိုနားမလည်ခဲ့ပါဘူးသူဟာဒီလောကအရာတွေပေါ်မှာပဲအာယုံစွတ်တိုက်ခဲ့ပါတယ်ဒါကြောင့်အချင်းလူမိုက်လို့ယေရှုခရစ်ကပြောခဲ့တာဖြစ်ပါတယ်သူဟာအခန်းကဏ္ဍတစ်ခုကိုလွတ်ဆောင်ရုံအပြင်ဘာမှလုပ်เสียမရှိပါဘူးသူဟာအရာအလုံးကိုသူ့ဥစ္စာလို့ထင်ခဲ့ပါတယ်အဲ့ဒီလိုသာမှခဲ့မယ်ဆိုရင်သူဟာတည်ပြီးတဲ့နောက်မှာလဲသူ့ဥစ္စာတွေကိုယူသွားနိုင်မှာမဟုတ်ဘူးလားငါတို့ဟာအဝတ်အချီးစီးလာပြီးအဝတ်အချီးစီးပြန်သွားကြတယ်ဆိုတော့ဆိုရိုးစကားရှိပါတယ်အလက်ဆန္ဒဘုရင်ဟာသူတည်တဲ့အချိန်မှာသူ့ရဲ့လက်ကိုအခေါင်းရဲ့အပြင်ကိုထုတ်ထားပေးဖို့တောက်ဆုတ်ခဲ့တယ်မဟုတ်ဘူးလားသူဟာဘာကြောင့်သူ့ရဲ့လက်ကိုအခေါင်းအပြင်ဘက်ကိုထုတ်ပေးဖို့တောက်ဆုတ်ခဲ့တာပါလဲသူဟာနဲ့သူတလောကလုံးကိုအောင်နိုင်ပြီးသိပိုက်နိုင်ခဲ့တယ်လို့ထင်ခဲ့ပေမဲ့နောက်ဆုံးမှာကြံခဲ့တဲ့အရာကတော့သူ့ရဲ့ဗလာဖြစ်တဲ့လက်ပဲဖြစ်ပါတယ်သူယူသွားနိုင်တာဘာမှမရှိခဲ့ပါဘူးသူဟာတည်ဆုံးတဲ့အချိန်ကျရင်ယူသွားလို့ရတာဘာမှမရှိဘူးဆိုတာကိုသင်ပေးဖို့အတွက်သူ့ရဲ့လက်ကိုအခေါင်းရဲ့အပြင်ဘက်မှာထုတ်ထားခဲ့တာဖြစ်ပါတယ်ဒီနေရာမှာလဲအတူတူပါပဲအချင်းလူမိုက်ရင်းညပင်တင်ရင်ဝိညာဉ်ကိုရုပ်သိမ်းရအချိန်ရောက်လိမ့်မည်တို့ဖြစ်၍တင်သည်ပြင်ဆင်တူထားသောဥစ္စာကိုအဘယ်သူပိုင်မည်နည်းငါသည်အဘယ်သူပြုရမည်နည်းအသေးအနှံများကိုတူထားเสียအရာမရှိငါတိုက်များကိုဖျက်၍ကျေသောတိုက်တို့ကိုတီးပြီးမှငါ၏အသေးအနှံဥစ္စာရှိသမျှတို့ကိုတူထားမည်ငါသည်နှစ်ပေါင်းများစွာသုံးဆောင်ရန်ဥစ္စာများကိုတူထားလျက်ရှိပြီးညင်ဝတ်စာနေလောစားတော့ခြင်းပျော်မွေ့ခြင်းကိုပြုလို့တထေးကကိုစဉ်းစားခဲ့ပါတယ်တထေးဟာသူ့ရဲ့ဝိညာဉ်အတွက်နည်းနည်းလေးပါမတွေးခဲ့ပါဘူးဒါဟာယေရှုခရစ်ကသူ့ကိုလူမိုက်လို့ပြောခဲ့ရတဲ့ပထမဆုံးအကြောင်းရင်းဖြစ်ပါတယ်သူ့ကိုလူမိုက်လို့ပြောရတဲ့ဒုတိယအကြောင်းရင်းကတော့တထေးဟာတနေ့မှသူ့ရဲ့အသက်ကိုသူ့စီကနေရုပ်သိမ်းမဲ့ဆိုတာကိုနားမလည်ခဲ့လို့ပဲဖြစ်ပါတယ်တတိယအကြောင်းရင်းကတော့သူပြင်ဆင်တဲ့ဝိညာဉ်ကဘာအတွက်ပြင်ဆင်ရမယ်အစားကဘာပေါ်မှာပဲခံစားနိုင်မယ့်အရာကိုပြင်ဆင်ဖို့အတွက်သူ့ရဲ့ဘဝအချိန်နာရီကိုအသုံးပြုခဲ့လို့ပဲဖြစ်ပါတယ်일생의 어떤 시간을 다 보내고 있기 때문에 이 점을 어리석다라고 이렇게 지적을 하고 있습니다. 그래서 다ကြောင့်ယေရှုခရစ်ကဥပမာထဲမှာ
ကျင်းနေညပင်တင်းဤဝိညာဉ်ကိုရုပ်သိမ်းရအခြေရောက်လိမ့်မည်လို့ပြောခဲ့တာဖြစ်ပါတယ်ရုပ်သိမ်းတဲ့ဆိုတဲ့စကားလုံးကို 쉽게 표현하는 ခေါ်ဆောင်နေဆိုတဲ့စကားလုံးနဲ့အစားထိုးလို့မရဘူးလားဒါကြောင့်ဒီနေ့တရားဒေသနာခေါင်းစဉ်ကရုပ်တရက်ခေါ်ဆောင်ခံရခြင်းပဲဖြစ်ပါတယ်တကယ်လို့ဒရိုက်တာတယောက်ကမင်းတယောက်ဆောင်တာကဆိုးလုံးတယ်ဒီနေ့ကမင်းရဲ့နောက်ဆုံးနေ့ဖြစ်လိမ့်မယ်အခုချိန်ကစပြီးမင်းရဲ့နေရာမှာတခြားသူကလုပ်လိမ့်မယ်အဲ့ဒါကြောင့်ဒီနေ့ပြီးရင်မင်းပြီးသွားပြီလို့ပြောမဲ့ဆိုရင်ဘယ်လိုဖြစ်မှာပါလဲသူဟာအဲ့ဒီအခန်းကဏ္ဍအတွက်စွမ်းရည်တွေအများကြီးထည့်သွင်းခဲ့ပေမဲ့ကျက်တတ်ရမှာဖြစ်ပါတယ်ဒါကြောင့်ယေရှုခရစ်ဟာရုပ်တရက်ခေါ်ဆောင်ခြင်းခံရတဲ့အချိန်မှာမတုံ့လို့ဖို့အတွက်အရာအလုံးကိုကြိုတင်ပြီးပြင်ဆင်တဲ့ပညာရှိတဲ့သူဖြစ်ဖို့ကျွန်တော်တို့ကိုတောင်းဆိုခဲ့တာဖြစ်ပါတယ် 이렇게 일러주고 계십니다. 우리 모두가 ကျွန်တော်တို့အားလုံးပြန်လည်ခေါ်ဆောင်ခြင်းခံရမှာဖြစ်ပါတယ်။ကွာခြားတဲ့အရာကတော့ကျွန်တော်တို့ဟာဘယ်လိုမျိုးခေါ်ဆောင်ခြင်းခံရတယ်လဲဆိုတာပဲဖြစ်ပါတယ်။တချို့ကစစ်ပွဲအဖြစ်ခေါ်ဆောင်ခြင်းခံရပြီးတချို့ကတော့ယောဂနဲ့တချို့ကတော့မတော်တဆမှုနဲ့ခေါ်ဆောင်ခြင်းခံရပါတယ်။ဒီလောကမှာမွေးဖွားလာတဲ့လူသားအလုံးဟာဖျားသခင်ကသူတို့ကိုပြန်လည်ခေါ်ဆောင်တဲ့အချိန်တစ်ခဏကိုကျင်းသိရင်ဆိုင်ကြရမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာလူတချို့ဟာတုံ့လုံးကြမှာဖြစ်ပြီးတချို့ကတော့ဝမ်းမြောက်ကြမှာဖြစ်ပါတယ်။လူတချို့ဟာနောက်ဆုံးတော့ငါဟာဖျားသခင်ရှိတဲ့ဘုန်းတော်တောက်ပတဲ့ကဘာကိုတွားနေတာပါလားဆိုတဲ့အတွေးနဲ့ဝမ်းသာပီတိဖြစ်ကြမှာဖြစ်ပါတယ်။နာမည်ကြီးတဲ့သချင်းတစ်ပုဒ်ရဲ့စာသားတစ်ခုမှာဒီလိုရှိပါတယ်။ငါအသက်30အရွယ်မှာတင်မင်းကငါ့ကိုလာခေါ်မယ်ဆိုရင်ငါရဲ့ဂုဏ်သိက္ခာကြတဲ့အတွက်ငါမလိုက်နိုင်ဘူးလို့ပြောလိုက်ပါငါသွားရမယ့်ချိန်မဟုတ်သေးလို့မသွားဘူးလို့ပြောလိုက်ပါအမှန်တကယ်တော့ကျွန်တော်တို့ဟာအဲ့ဒါကိုပြောနိုင်တဲ့အခြေအနေမှာရှိမနေကြပါဘူးကျွန်တော်တို့ညအိတ်တဲ့အချိန်မှာခေါ်တော်ရက်ခံရရင်တော့ပြန်သွားရမှာဖြစ်ပါတယ်ကျွန်တော်တို့အားလုံးရဲ့ဘဝတွေမှာအကြောင်းကိစ္စအမျိုးမျိုးဖြစ်ပျက်နေပေမဲ့မိုက်မဲမြဲမိုက်မဲနေကြတဲ့လူတွေကတော့ဝိညာဉ်အတွက်မပြည့်စင်တဲ့သူပဲဖြစ်ပါတယ်ဒါပေမဲ့ကဘာတဝန်းလုံးမှာဥပုနေ့ကိုစောင့်နေကြတဲ့ကျွန်တော်တို့ရဲ့ဇေယျမိသားစုတွေအားလုံးကတော့အမှန်တကယ်ကောင်းကြီးရှိကြပါတယ်အခုအရာအားလုံးကိုပြည့်စင်နေကြတယ်မဟုတ်ပါလားယောဂကမပြည့်စင်ပေမဲ့ကျွန်တော်တို့ဟာနေ့တိုင်းကျွန်တော်တို့ဘဝရဲ့အဓိကအကြဆုံးအနှစ်သာရအတွက်ပြည့်စင်နေကြပါတယ်တမန်တော်ပေါလုဟာယေရှုခရစ်ရဲ့နှုတ်ကပတ်တော်ကိုဖေဖေဩဝါဒစာအခန်းကြီး9ထဲမှာဒီလိုမျိုးမှတ်တမ်းတင်ထားခဲ့ပါတယ်ဖေဖေဩဝါဒစာအခန်းကြီး9ခန်းငယ်20ခုကိုကြည့်ကြရအောင်လူသည်တခါတည်းတည်၍တကယ်လို့ကျွန်တော်တို့ဟာတခါတည်းဆိုတဲ့စကားလုံးကိုအတိတ်ပဲဖွင့်မယ်ဆိုရင်ဒီနေ့ခေါင်းစဉ်အတိုင်းပြန်လည်ခေါ်ဆောင်ခံရခြင်းပဲဖြစ်ပါလိမ့်မယ်လူသည်တခါတည်းတည်၍ထို့နောက်မှတရားစီရင်တော်မူခြင်းကိုခံရတဲ့ကဲ့သို့ထိုနည်းတူခရစ်တော်သည်လူများပြည့်တဲ့ကိုခံခြင်းကတခါတည်းကိုပူဇော်ပြီးမှနောက်တစ်ဖန်ထိုသခင်ကိုမျော်လင့်လျက်နေသောသူတို့ကိုကယ်တင်ခြင်းအလို့ငါအပြစ်နဲ့မဆိုင်ဘဲပေါ်ထွန်းတော်မူလက်တံလူဟာခေါ်ဆောင်ခံရဖို့သတ်မှတ်ထားပြီးသားဖြစ်ပြီးအဲ့ဒီနောက်မှာတရားစီရင်ခြင်းကိုရင်ဆိုင်ရမှာဖြစ်ပါတယ်အဲ့ဒါဟာငရဲကိုသွားမလားကောင်းကင်ကိုသွားမလားဆိုတာကိုတရားစီရင်တာမဟုတ်ဘူးလားဒါဟာအရေးကြီးတဲ့ကိစ္စဖြစ်ပါတယ်ဒီအချိန်တခဏလေးအတွင်းမှာတော့ကျွန်တော်နဲ့တင်တို့ဟာကျွန်တော်တို့ရဲ့အနာဂတ်ဖြစ်တဲ့ကောင်းကင်နိုင်ငံအတွက်ပြင်ဆင်ဖို့ကျွန်တော်တို့ရဲ့အချိန်စိတ်အားထက်သန်မှုနဲ့စူးစမ်းအထောက်အမှုတွေကိုအသုံးပြုပြီးရှင်သန်နေကြပါတယ်ဝိညာဉ်ကဘာကိုယဉ်မှန်းပြီးအခုဖျားသခင်ဟာကျွန်တော်တို့အတွက်ဘာကိုပြင်ဆင်ပေးနေပါသလဲသူဟာကျွန်တော်တို့နေမဲ့နေရာထာဝရအမွေနဲ့တော်ဝင်ယေဘရဟိနေရာကိုပြင်ဆင်နေပြီးတော့အခုကျွန်တော်တို့ကိုစောင့်နေပါတယ်ကဘာပေါ်မှာလုပ်ရမယ့်အလုပ်ပြည်ဆုံးတာနဲ့တပြိုင်တည်းအမြဲဆုံးပြန်လာပါငါဟာသင်တို့အတွက်ဘယ်တော့မှမပြောက်ကွယ်နိုင်တဲ့တရဖူကိုတင်ထားပေးနေတယ်ကျွန်တော်တို့ဒါကိုသတိရရမှာဖြစ်ပါတယ်ဒါပေမဲ့သင်တို့ထဲကတချို့ကဒီနေ့မှငါအသက်တစ်နှစ်ပိုကြီးသွားပြီငါအသုံးမဝင်တဲ့သူဖြစ်သွားပြီလားလို့တွေးကြပါတယ်သင်တို့ဘာဖြစ်လို့ဒီလိုမျိုးတွေးလဲဆိုတာကျွန်တော်မသိပါဘူးဒါဟာလောကလူတွေတွေးတဲ့အတွေးဖြစ်ပါတယ်ကျွန်တော်တို့ဇေယျရဲ့သားသမီးတွေဟာဘုရားသခင်ပြင်ဆင်ထားခဲ့တဲ့ကောင်းကင်နိုင်ငံကိုစဉ်းစားရင်ဘယ်လောက်တော့ပျော်ရွှင်ရပါသလဲကျွန်တော်တို့အသက်ကြီးလာလေလေကောင်းကင်နိုင်ငံကပိုပြီးနီးလာလေလေဖြစ်ပါတယ်သင်တို့ရောသဘောမတူကြဘူးလားမကြခင်မှာဘုရားသခင်ကိုတွေ့ရတော့မှာဖြစ်ပါတယ်ဘယ်လောက်စိတ်လို့ရှက်စရာကောင်းပါသလဲမကြခင်ဘုရားသခင်ကကျွန်တော်တို့ကိုပြန်ခေါ်ဆောင်တဲ့အချိန်မှာကောင်းကင်ဂိတ်တကားတွေကကြည်ကြဲပွင့်မှာဖြစ်ပါတယ်ကျွန်တော်တို့ဂိတ်တကားကိုဝင်သွားတဲ့အချိန်မှာထောင်တော်မကတဲ့ကောင်းကင်တမန်တွေကကျွန်တော်တို့ကို
တင်ကတင်းရဲ့ယုံကြည်ခြင်းကိုစောင့်ရှောက်ဖို့အများကြီးစူးစမ်းအထောက်ခဲ့တယ်နော်လို့ပြောပြီးကြိုဆိုကြမှာဖြစ်ပါတယ်တမန်တော်ပေါလုဟာဒီမြင်ကွင်းကိုပုံဖော်ပြီးလှုပ်ရှားတဲ့စိတ်နဲ့ဧဝံဂေလိအလုပ်ကိုအမြဲတမ်းလှုပ်ဆောင်ခဲ့ပါတယ်အပြည့်မဲ့ညစ်ပတ်နှိစက်မှုနဲ့စိုးစမ်းမှုတွေဟာတမန်တော်ပေါလုရဲ့ယုံကြည်ခြင်းကိုမလွန်မှုနိုင်ခဲ့ပါဘူးကျွန်တော်နဲ့တင်းတို့လည်းတူညီတဲ့ဧဝံဂေလိလမ်းကိုရှောင်လန်းနေကြပါတယ်ဒါပေမဲ့ဒီမြစ်ကြီးကနေခေါ်စော်ခြင်းခံရတဲ့မယုံကြည်သူတွေကတော့သူတို့ဟာအပြစ်ပေးခံရမယ်ဆိုတာကိုသိတဲ့အတွက်ကြောက်ရွံ့မှုထဲမှာတုံ့လုပ်ပြီးတရားမှာကိုကြောက်နေကြပါတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်လိုလဲဖျားသခင်ကကျွန်တော်တို့ကိုပြန်ခေါ်တဲ့အချိန်မှာကျွန်တော်တို့ဘယ်တော့ဝမ်းမြောက်ကြမှာပါလဲယုံကြည်ခြင်းရှိတဲ့ကျွန်တော်တို့ဇေယျရဲ့သားသမီးတွေဟာဖျားသခင်ကပြန်ခေါ်တဲ့အချိန်မှာအများကြီးဝမ်းမြောက်ကြမှာဖြစ်ပါတယ်ပျော်စရာကောင်းမှာဖြစ်ပါတယ်ဖျားသခင်ဟာသူ့ရဲ့သားသမီးတွေကိုခေါ်ဆောင်တဲ့အရာနဲ့မယုံကြည်တဲ့သူတွေကိုခေါ်ဆောင်တဲ့အရာကြားမှာခြားနားမှုရှိပါတယ်ဒါကြောင့်ကျွန်တော်တို့ဟာဒီမြေကြီးပေါ်မှာပြင်ဆင်နေကြတာမဟုတ်ပါလားဖျားသခင်ဟာကျွန်တော်တို့ကိုသူ့ရဲ့သားသမီးဖြစ်ရတဲ့အခွင့်ကိုပေးမယ်လို့ပြောခဲ့ပြီးကျွန်တော်တို့ရှင်သန်နေတဲ့ဘဝဟာဒီလိုမျိုးဘဝပဲဖြစ်ပါတယ်ဝိညာဉ်ကြောင့်စဉ်းစားမှုမရှိတဲ့သူတွေအားလုံးဟာမိုက်မဲတဲ့လူတွေဖြစ်ကြပြီးတော့သူတို့ဟာရုတ်တရက်ခေါ်ဆောင်ရေးခံရမှာဖြစ်ပါတယ်သူတို့ဟာမပြင်ဆင်ပဲအဲ့ဒီအချိန်ကိုရုတ်တရက်ရင်ဆိုင်ရတဲ့အခါမှာမျက်ရည်ကျပြီးငိုကြွေးမှာပဲဖြစ်ပါတယ်မိသားစုဝင်တို့ဖျားသခင်ကိုယုံကြည်တဲ့ဘဝနဲ့နေရတာဟာဘယ်တော့တောင်ကောင်းကြီးရှိလိုက်ပါသလဲတကယ်လို့ဝိညာဉ်ကဘာသာမရှိခဲ့ဘူးဆိုရင်အဲ့ဒါဟာခြားနာတဲ့ကိစ္စတစ်ခုဖြစ်မှာဖြစ်ပါတယ်ဒါပေမဲ့ဝိညာဉ်ကဘာကအမှန်တကယ်ရှိပါတယ်အဲ့ဒီကဘာတကယ်ရှိတဲ့ဆိုတာကိုကျွန်တော်တို့အကျွမ်းမဲ့ယုံကြည်ရမှာဖြစ်ပါတယ်ယုံကြည်သူနဲ့မယုံကြည်သူဒီမျိုးစလုံးဖျားသခင်ရဲ့ပြန်လည်ခေါ်ဆောင်ခြင်းကိုခံရမှာဖြစ်ပေမဲ့အကြီးမားဆုံးခြားနာချက်ကတော့ရလက်ပဲဖြစ်ပါတယ်ကျေးဇူးပြုပြီးဒါကိုစိတ်ထဲမှာမှတ်သားထားပေးပါဒီနေ့မှာယာယီပျော်ရွှင်မှုဒါမှမဟုတ်ကဘာမှာအဆုံးသတ်သွားမယ့်အရာတွေကြောင့်ဘယ်တော့မှအလက်ဖျားမခံရပဲအဖေနဲ့အမေရှောင်းလန်းတော်မူတဲ့ကောင်းကင်နိုင်ငံလမ်းကိုပဲရှော့ကြပါစို့ဗျာဒိတ်ကျမ်းခန်းကြီး20အခန်းငယ်7ဖြစ်ပါတယ်တဖန်တုံဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှာထိုင်တော်မူသောသူကို၎င်းငါမြင်၏ကောင်းကင်ရဲ့မြေကြီးသည်မျက်နှာတော်ရှိမှပြည့်လွင့်၍သူတို့နေစရာအရာမရှိအခန်းငယ်7နဲ့တည်လွန်သောသူဒီကမ္ဘာပေါ်မှာလူတွေတည်ဆုံးသွားရင်ကျွန်တော်တို့ကသူတို့ကိုလူတွေလို့ဖော်ပြကြပေမဲ့ဝိညာဉ်ကတော့မသိပါဘူးတည်လွန်သောသူအကြီးငယ်တို့သည်ဘယ်မှာရှိပါသလဲသူတို့အားလုံးဘုရားသခင်ရဲ့ပလင်တော်ရှိမှရက်နေကြပါတယ်ပလင်တော်ရှိမှရက်နေကြသည်ကိုငါမြင်၏စာတော်များကိုဖွင့်ထား၏အသက်ဆောင်ဒီဟုသောအခြားတစ်ပါးသောစာတော်ကိုလည်းဖွင့်လေ၏တည်လွန်သောသူတို့သည်မိမိတို့အကျင့်အတိုင်းစာတော်တို့၌ခြေရချက်များနှင့်အညီဘာကိုခံရပါသလဲလူသည်တခါတည်းတည်၍ထို့နောက်မှဘာကိုရင်ဆိုင်ရပါသလဲဒီနေရာမှာဝိညာဉ်တွေဟာတရားစီရင်ခြင်းကိုခံဖို့အတွက်ရက်နေကြပါတယ်ကမ္ဘာမြေကြီးပေါ်ကပြဿနာတစ်ခုမှာခဏtiêuဆောင်ခဲ့ကြတဲ့ကောင်းကင်သားတွေဟာသူတို့ရဲ့ဘဝအမှန်ကိုပြန်သွားခဲ့ကြပါတယ်ကျွန်တော်တို့ရဲ့ဘဝမှန်ဟာဝိညာဉ်ဆိုင်ရာဘဝဖြစ်ပါတယ်အခန်းငယ်7ကိုတခါပြန်ပြီးကြည့်ကြရအောင်တင်လွန်သောသူအကြီးငယ်တို့သည်ပလင်တော်ရှိမှရဲနေကြသည်ကိုငါမြင်၏စာတော်များကိုဖွင့်ထား၏အသက်စာတော်ဒီဟုသောအခြားတစ်ပါးသောစာတော်ကိုလည်းဖွင့်လေ၏တင်လွန်သောသူတို့သည်မိမိတို့အကျင့်အတိုင်းစာတော်တို့၌ရည်ရချက်များနှင့်အညီတရားစီရင်ခြင်းကိုခံရကြ၏သမုဒ္ဒရာသည်မိမိ၌ရှိသောလူတို့ကိုအပ်ပေး၏မရဏနှင့်မရဏနိုင်ငံသည်လည်းမိမိတို့၌ရှိသောလူတို့ကိုအပ်ပေးကြ၏ဒီနေရာမှာတည်တဲ့လူတွေဟာကျိုးရဲ့ခေါ်ဆောင်ခြင်းခံရတဲ့သူတွေဖြစ်ပါတယ်လူအသီးသီးတို့သည်မိမိတို့အကျင့်အတိုင်းတရားစီရင်ခြင်းကိုခံရကြ၏လူအများစုဟာမမဲမဲမဲနေထိုင်ခဲ့ကြပြီးသူတို့လုပ်ခဲ့တဲ့အတိုင်းတရားစီရင်ခြင်းကိုခံကြရပါတယ်အခန်းငယ်14ဖြစ်ပါတယ်ထိုအခါမရဏနှင့်မရဏနိုင်ငံကိုမိရန်ထဲသို့ချပြေလေ၏ထိုတည်ခြင်းကဒုတိယတည်ခြင်းဖြစ်သည်အသက်ဆောင်ဆောင်၌ဆင်းဝင်သောသူရှိသမျှတို့ကိုလည်းမိရန်ထဲသို့ချပြေလေ၏တင်တို့ရဲ့နာမည်တွေကအသက်ဆောင်ဆောင်မှာရေးသားထားတဲ့ဆိုတာအံ့ဩစရာမကောင်းဘူးလားဖျားသခင်ဟာကျွန်တော်တို့ရဲ့နာမည်တွေကိုအသက်ဆောင်ထဲမှာရင့်မှတ်ခြင်းခံရစေဖို့အတွက်ဗတ္တိဇံဆိုတဲ့ပြည့်ညတ်ကိုပေးခဲ့တယ်မဟုတ်ဘူးလားဝိညာဉ်တူပဲဖြစ်ဖြစ်နောက်ထပ်မိရင်ထဲကိုမကြခင်မှာကျွန်တော်တို့ဟာတရားဟောပြီးလူတွေကိုဝိညာဉ်ကဘာအကြောင်းကိုသိစေကြပါစို့ဒီလိုနဲ့သူတို့ရဲ့နာမည်တွေကိုအသက်ဆောင်ထဲမှာရင့်မှတ်ခြင်းခံရစေကြရမှာဖြစ်ပါတယ်မဟုတ်ရင်သူတို့ဟာဘာဖြစ်မှာပါလဲအသက်ဆောင်၌စည်ရင်ဝင်သောသူရှိသမျှတို့ကိုလည်းမိရင်ထဲသို့ချပြေလေ၏လို့ပြောထားပါတယ်ဘုရားသခင်ဟာ
အနာဂတ်မှာဘာတွေဖြစ်ပြလာမလဲဆိုတာကိုလူတွေသိစေဖို့အတွက်ယောဟန်စီဒီပြားတွေကိုပြသခဲ့တာမဟုတ်ပါလား 주신 것 아니겠습니까? ယနေ့ညပင်တင်း၏ဝိညာဉ်ကိုရုပ်သွင်းရအချိန်ရောက်လိမ့်မည်တို့ဖြစ်၍တင်းသည်ပြင်ဆင်တူထားသောဥစ္စာကိုအဘယ်သူပိုင်မည်နည်း 다 네 것이 되겠느냐 말이에요. မိသားစုဝင်တို့ 이 땅에 ကျွန်တော်တို့ရဲ့ကဘာမြေကြီးပေါ်ကကျုပ်ပိုင်းဆိုင်ရာဘဝလည်းလိုအပ်ပါတယ်ဒါပေမဲ့မှားနေတဲ့အရာကတော့တင်းတို့ရဲ့ဝိညာဏဘဝကိုမေ့ပြီးတော့မြေကြီးပေါ်ကကျုပ်ပိုင်းဆိုင်ရာဘဝအတွက်ပဲပျော်ရွှင်နေတာဖြစ်ပါတယ် 그래서 မိုက်မဲတဲ့သူဟာလက်ရှိအချိန်ကိုပဲစဉ်းစားပေမဲ့ 어리석은 자는 ပညာရှိတဲ့သူကတော့သူ့ရဲ့အနာဂတ်အတွက်စဉ်းစားတယ်လို့အဖေကကျွန်တော်တို့ကိုသင်ပေးခဲ့ပါတယ် 생각하는 사람이라고 말씀 주지 않았습니까? 네. 우리의 그 တင်းတို့အားလုံးဟာအနာဂတ်ကိုကြည့်ပြီးဝိညာဉ်ကဘာအတွက်ပြင်ဆင်ကြဖို့တစ်ခါပြန်ပြီးကျွန်တော်တောင်းဆိုချင်ပါတယ်အသက်ဆောင်ထဲမှာနာမည်မပါတဲ့သူတွေဟာမိရဲ့ထဲကိုချပစ်ချခံရမယ်လို့ရေးသားထားပါတယ်ဒါကြောင့်ဖေဖေဩရစာအခန်းကြီး9ခန်းငယ်20ခုအရာလူတွေဟာဘယ်သူကိုအလိုအပ်ဆုံးဖြစ်ပါသလဲ 전 우리 သူတို့ဟာခရစ်တော်ကိုလိုအပ်ပါတယ် 그리스도도 ခရစ်တော်ဟာလူများစွာရဲ့အပြည့်အတွက်တခါပူဇော်ခြင်းကိုခံခဲ့ပြီးနောက်မှာ 들으신 바 되셨고 သူ့ကိုစောင့်မျှော်နေတဲ့သူတွေကိုကယ်တင်ခြင်းပေးဖို့အတွက်ဒုတိယကြိမ်ပေါ်ထွန်းလာရမှာဖြစ်ပါတယ် 두 번째 나타나신다고 되어 있죠. ဘယ်သူတွေအတွက်ဒုတိယကြိမ်ပေါ်ထွန်းလာမှာပါလဲ 어떤 사람들입니까? သူ့ကိုစောင့်မျှော်နေတဲ့သူတွေအတွက်ကျက်ပေါက်ကလေးဟာအသက်အဖြစ်မွေးဖွားလာဖို့အတွက်သူ့ဟာနဲ့သူဥထဲကနေပေါ်ထွက်မလာနိုင်ပါဘူးကျက်ပေါက်ကလေးဟာအဲ့ဒါကိုတကောင်ထဲမလွတ်ဆောင်နိုင်ပါဘူးအဲ့ဒါကြောင့်သူဟာဥထဲကနေထွက်လာမဲ့အချိန်ရောက်တဲ့အခါမှာသူ့အမေကျက်မကြီးကိုအချက်ပြပါတယ်သူဟာအမေအခုကျွန်တော်အပြင်ကိုထွက်ဖို့အစင်းသေးဖြစ်နေပြီလို့ပြောသလိုမျိုး 치거든요. ကျက်ဥခုံကိုခောက်ပါတယ် 를 듣고 အဲ့ဒီနောက်အမေကျက်မကြီးဟာကြားပြီးတော့ကျက်ဥခုံကိုခောက်ပြီးတော့အပေါက်ဖြစ်အောင်လုပ်ပါတယ် 그런 ဒီနည်းလမ်းအပြင်ကျွန်တော်တို့ဟာအပြင်ပိုင်းနဲ့အတွင်းပိုင်းနှစ်ဖက်စလုံးကနေစီစီလုံးလုံးနဲ့တလုံးတဝတည်းလှုပ်ဆောင်သိပါတယ် 일어나야 되겠습니다. 그래서 ဟေပြဲဩဝါဒစာအခန်းကြီး9အရာကျွန်တော်တို့ဟာကယ်တင်ခြင်းကိုကိုယ့်ဟာနဲ့ကိုယ်မရနိုင်ပါဘူးခရစ်တော်ဟာဒီလောကကိုဒုတိယအကြိမ်ကြွလာရမှာဖြစ်ပါတယ် 때문에 자기를 기다려 ဒါကြောင့်သူဟာမျောလင့်နေတဲ့သူတွေကိုကယ်တင်ခြင်းပေးဖို့အတွက်ဒုတိယအကြိမ်ကြွလာလိမ့်မယ်လို့ကျမ်းစာကပြောနေတာဖြစ်ပါတယ်တူညီတဲ့ကြက်ကိုဟေရှယအနာဂတိကျမ်းအခန်းကြီး25အခန်းငယ်9မှာတွေ့နိုင်ပါတယ်ငါတို့ကိုကယ်တင်တော်မူလိမ့်မည်ဤရှင်ကငါတို့မျောလင့်သောထာဝရဘုရားသည်သူတော်မလာခဲ့ဘူးဆိုရင်ကျွန်တော်တို့နဲ့လူသားအလုံးဟာမှန်ကန်တဲ့လမ်းကိုကိုယ်တိုင်ရှာဖွေနေကြမှာမဟုတ်ပါဘူးရုပ်တရက်ခေါ်ဆောင်ခြင်းအတွက်ပြင်ဆင်ဖို့ပညာရှိတဲ့နီလန်ကျွန်တော်တို့မှာမရှိတဲ့အတွက်နောက်ဆုံးသောနှစ်မှာသူဟာဒီလောကကိုကြွလာပြီးကျွန်တော်တို့ကိုသိပေးလိမ့်မယ်လို့ကျမ်းစာကပြောနေပါတယ်မိကအနာဂတိကျမ်းအခန်းကြီး၄ကိုကြည့်ကြရအောင်အခန်းကြီး၄အခန်းငယ်1ဖြစ်ပါတယ် နောက်ဆုံးသောကာလ၌ နောက်ဆုံးသောခေတ်၌ထာဝရဘုရား၏အိမ်တော်တည်သောတောင်သည်တောင်ကြီးတောင်ငယ်တို့၏ထိပ်ပေါ်မှချင်းမြောက်၍တည်လိမ့်မည် 굳겠으며 ခတ်တင်သောလူစုတို့သည်ထိုတောင်သို့စည်းဝေးကြလိမ့်မည် 민족들이 그리로 몰려갈 것이며 မြတ်ပြသောလူမျိုးတို့ကလည်းလာကြလော့ထာဝရဘုရား၏တောင်တော်ရကုပ်မျိုး၏ဘုရားသခင်အိမ်တော်သို့ 올라가서 တက်သွားကြကုန်အံ့သူဟာဘာကိုလုပ်မှာပါလဲ 그가 그 도로 우리 လက်ခီးတော်တို့ကိုပြတ်သားသွင်းတော်မူ၍သူကိုယ်တိုင်ဟာကျွန်တော်တို့ကိုတိုးသိပေးဖို့အတွက်ဒီမြေကြီးကိုကြွလာမှာဖြစ်ပါတယ်ငါတို့ဒီဘာကိုလုပ်မှာလဲ 어떻게 한다고요? 우리 스스로는 ကျွန်တော်တို့မှာရုပ်တရက်ခေါ်ဆောင်ခံရခြင်းအတွက်ကိုယ်တိုင်ဖြစ်ချင်းနိုင်မဲ့နေလည်းမရှိပါဘူး 없었습니다. ဒါကြောင့်ခရစ်တော်ဟာသူ့ကိုမျှော်လင့်နေတဲ့သူတွေကိုကယ်တင်ခြင်းပေးဖို့တင်မကသူတို့ကိုတိုးတင်ပေးဖို့အတွက်ပါကြွလာမယ်လို့ဂရုပေးခဲ့တာဖြစ်ပါတယ်သူဟာကောင်းကင်အမေအကြောင်းပတ္တခါအကြောင်းဥပုပ်နေအကြောင်းကယ်တင်ခြင်းနဲ့ထာဝရအသက်အကြောင်းကိုကျွန်တော်တို့စီသင်ပေးမှာဖြစ်ပါတယ်မကြခင်ကျွန်တော်တို့ကိုကောင်းကင်တော်ဝင်ယေဘရဟိတ်တွေလိုမျိုးဘုံကြီးတဲ့တရဖူကိုစောင်းစီဖို့အတွက်လက်ကြီးတော်တို့ကိုပြသတိုးတင်တော်မူ၍ငါတို့သည်ခြေတော်ရာသို့လည်းသွားကြမည်ဟုခီးသွားလည်းပြောဆိုကြလိမ့်မည် 어디에서 나온다? တရားတော်သည်ဘယ်နေရာကနေလဲဇီးရုံတော်မှာ၎င်းထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရုရှလင်မြို့မှာ၎င်းပေါ်ထွက်လိမ့်မည် 나올 것이라고 했습니다. လူသားတွေရဲ့ဘဝအလုံးကိုရုပ်တရက်ခေါ်ဆောင်ခြင်းမဖြစ်ခင်မှာသူဟာကျွန်တော်တို့ကိုတူတင်ပေးဖို့ဒီလောကကိုကြွလာပြီးတော့ကျွန်တော်တို့ကိုပညာရှိစွာနဲ့ဝိညာဉ်ကဘာကိုလက်ခံစေဖို့အတွက်ပြင်ဆင်တော်မူမှာဖြစ်ပါတယ် 예비할 수 있도록 인도하신다고 했습니다. 여러분 우리에게 မိသားစုဝင်တို့ကျွန်တော်တို့မှာဝိညာဉ်တွေရှိကြတာသိချပါတယ်တန်ပေါင်း9900သောလူအများစုဟာဝိညာဉ်နဲ့ပတ်သက်တဲ့အကြောင်းအရာကို 문제에 대해서는 အများကြီးစိတ်ဝင်စားပုံမပြကြပါဘူးအသင်းတော်ကိုသွားပြီးဖျားသခင်ကိုယုံကြည်တယ်လို့
ပြောနေတဲ့သူတွေတောင်မှကဘာမြေကြီးအကြောင်းကိုဝိညာဉ်နဲ့ပတ်သက်တဲ့အကြောင်းထက်ပိုအရေးကြီးတယ်လို့သတ်မှတ်ကြပါတယ်။ဒါကြောင့်ဖျားသခင်ဟာရုတ်တရက်ခေါ်ဆောင်ခံရခြင်းအတွက်ပညာအရှိဆုံးနည်းလမ်းဟာဘာကိုမှမပေါင်းထက်ပဲဘာကိုမှလည်းမနှုတ်မပယ်တာဖြစ်တယ်လို့မိန့်တော်မူခဲ့ပါတယ်။ဒါကိုကျမ်းစာ66ကျမ်းကနေတဆင့်ဖျားသခင်ကကျွန်တော်တို့ကိုပြောခဲ့တယ်မဟုတ်ဘူးလား။ကျမ်းစာရဲ့အဆုံးမှာဘယ်လိုမိန့်တော်မူထားပါသလဲ။ဗျာဒိတ်ကျမ်းခန်းကြီး22ခန်းငယ်18မှာဖျားသခင်ကကျမ်းစာကိုအသိမသွင်းနဲ့နှုတ်လည်းမနှုတ်ပယ်ပါနဲ့လို့ပြောထားပါတယ်။ဒီနေ့ဒီအကြောင်းအရာအလုံးကိုကျွန်တော်တို့တစ်ခါပြန်စဉ်းစားကြည့်တဲ့အခါကိုယ်တိုင်ကြွလာတော်မူပြီးဈေးုံမှာပြည့်ညတ်တော်တွေကိုကြီးညာပိတ်ခဲ့ပြီးတော့လူသားတွေကိုကယ်တင်ကြီးစီလက်ပြပေးတဲ့ကောင်းကင်အဖေနဲ့အမေကိုပြုခင်ပေးတဲ့အတွက်အဖေနဲ့အမေကိုကျေးဇူးတင်ခြင်းဘိုးတော်နဲ့ချင်းဝဲခြင်းကိုတစ်ခါပြန်ပြီးပေးပါတယ်တိမောသေဩဝါဒစာဒုတိယဆောင်ခန်းကြီး၄ခန်းငယ်လေးကိုကြည့်ကြရအောင်နှုတ်ကပတ်တရားတော်ကိုဟောပြောလို့အချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကြိုးစားအားထုတ်လို့အပြစ်ကိုဖော်ပြလို့ဆုံးမခြင်းကိုပြုလို့အလွန်ရှိသောစိတ်နဲ့ဩဝါဒမျိုးကိုပေး၍တိုက်တွန်းသွေးဆောင်လို့ကျွန်တော်တို့ဟာဖျားသခင်တူတင်ပေးတဲ့အရာကိုလူတွေစီသိစေပြီးတူတင်ပေးရမှာဖြစ်ပါတယ်လူတွေဟာဒါကိုမသိကြတဲ့အတွက်ဒီမြင်နိုင်တဲ့ကဘာကစစ်မှန်တဲ့ကဘာဖြစ်တယ်လို့မှားယွင်းစွာထင်ကြပါတယ်ကျွန်တော်တို့အတွက်စစ်မှန်တဲ့ကဘာကဘယ်ကဘာဖြစ်ပါသလဲဝိညာဏကဘာဖြစ်ပါတယ်ဒီအရာကိုကျွန်တော်တို့အနေနဲ့အမြဲတမ်းတူတင်ပြီးတရားဟောဖို့ဘုရားသခင်အလိုရှိတော်မူပါတယ်အခက်အခဲလေးကိုကြည့်ရင်နှုတ်ကပတ်တရားတော်ကိုဟောပြောလို့အချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကြိုးစားအားထုတ်လို့အပြစ်ကိုဖော်ပြလို့ဆုံးမခြင်းကိုပြုလို့အလွန်ရှိသောစိတ်နဲ့ဩဝါဒမျိုးကိုပေး၍တိုက်တွန်းသွေးဆောင်လို့အကြောင်းမူကားနောင်ကာလ၌လူတို့သည်စင်ကြယ်သောဩဝါဒကိုနားမခံနိုင်ပဲရတတ်သောနာရှိလျင်မိမိတက်မှတ်ခြင်းအတိုင်းမြတ်ပြသောဆရာတို့နောက်သို့လိုက်ကြလိမ့်မည်တမန်တရားကိုနားမထောင်ပဲတဏှာ၏စကားကိုနားထောင်၍လွဲသွားကြလိမ့်မည်တင်မူကားအယရာ၌တမန်တရိရှိစီလို့ဆင်းရဲဒုက္ခကိုသိခံလို့သာသနာပြုဆရာဆောင်ရွက်သောအမှုကိုဆောင်ရွက်လို့ဓမ္မဆရာအရာ၌ခံထား၍ပြုရသောခုများကိုအကုန်စင်ပြုလို့အကြောင်းမူကားငါကိုရစ်ပေါ်မှာလာရသောအချိန်ရှိပြီးသုတရသောအချိန်ရောက်လေပြီကောင်းစွာသောတက်လက်ခြင်းကိုငါပြုပြီးပြည့်ရသောလမ်းကိုအစိုးတက်အောင်ပြေးပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယခုမှစ၍ဘာကတူထားလက်ရှိပါသလဲအခုဖျားသခင်ဟာဇေယုံသားသမီးတွေအတွက်တရဖူတွေကိုတင်ထားပေးနေပါတယ်တမန်တော်ပေါလုဟာဖျားသခင်သူ့အတွက်တင်ထားပေးတဲ့ဓမ္မတရဖူကိုအယံ့မျှော်လင့်ခဲ့ပါတယ်ငါဒီတရဖူကိုစောင့်ခွင့်ရမယ့်အချိန်ကိုမစောင့်နိုင်တော့ဘူးလို့သူဟာစဉ်းစားခဲ့ပါတယ်ဒါပေမဲ့ဖျားသခင်ဟာသူ့ကိုတင့်မှာတာဝန်တွေရှိသေးတယ်ပြည်လေခေါ်ဆောင်ခြင်းမခံရခင်နေရမယ့်ရက်တွေအများကြီးကြံနေသေးတယ်လို့ပြောပြီးသူ့ရဲ့တာဝန်တွေကိုထမ်းဆောင်ဖို့အတွက်ဒီမေကြီးပေါ်မှာရှိစေခဲ့ပါတယ်သူဟာချမ်းရေးဆာလောင်ပြီးဒုက္ခနဲ့ညှဉ်းပန်းနှိပ်စက်ခြင်းတွေကိုခံခဲ့ရပေမဲ့ဖျားသခင်သူ့အတွက်ပြင်ဆင်ပေးထားတဲ့ထာဝရဝိညာဏကဘာကိုစဉ်းစားပြီးအားအင်တွေရရှိနိုင်ခဲ့ပါတယ်သူဟာထာဝရကဘာရဲ့တရဖူကိုမျှော်လင့်ပြီးသူ့အတွက်တရဖူကိုတင်ထားပြီးတဲ့ဘုရားသခင်ကိုစဉ်းစားခဲ့ပါတယ်။တင်လာတဲ့အချိန်မှာတရဖူကိုပေးဖို့အခုငါစောင့်နေတယ်လို့ဘုရားသခင်ကပြောခဲ့ပါတယ်။ပေါလုဟာအဲ့ဒီမျှော်လင့်ချက်နဲ့ပြည့်ရမယ့်လမ်းကိုစူးစမ်းပြခဲ့ပါတယ်။မိသားစုဝင်တို့ဘုရားသခင်ကိုယုံကြည်တယ်ဆိုတာဟာဥပုံနဲ့မှာအသင်းတော်ကိုတွားရုံပဲတွားတာမဟုတ်ပါဘူး။တခါတလေကျွန်တော်တို့ဟာဆင်းရဲပြီးအခက်အခဲနဲ့စုံစမ်းမှုတွေအမျိုးမျိုးရင်ဆိုင်ကြရပေမဲ့ကျွန်တော်တို့မှာကောင်းဝိနိုင်ငံတော်ရှိတယ်ဆိုတဲ့အချက်ကကျွန်တော်တို့ကိုကြီးမားတဲ့အားပေးမှုကိုဖြစ်စေတယ်မဟုတ်ဘူးလားကျွန်တော်တို့ဟောပြောတဲ့ဧဝံဂေလိတရားဟာပျော်စရာကောင်းတဲ့လက်မှတ်တွေကိုဝင်မြတာနဲ့တူပါတယ်ပျော်စရာကောင်းတဲ့လက်မှတ်တွေကိုဝင်မြတာကသင်တို့နဲ့ကျွန်တော်တို့ရဲ့အလုပ်ဖြစ်ဖို့ကျွန်တော်ဆုတောင်းပါတယ်ဘုရားသခင်ကငါတို့တရဖူကိုတင်ထားပေးတယ်အဲ့ဒီတရဖူကဘယ်လောက်တောင်ကြီးမားလိုက်မလဲအဖေကငါ့ရဲ့ခေါင်းပေါ်မှာတရဖူကိုစောင်းပေးတဲ့အချိန်မှာငါဘယ်လိုခံစားရမလဲလို့စဉ်းစားကြပါစို့ဒီအရာကိုစဉ်းစားပြီးယုံကြည်ခြင်းရဲ့လမ်းကိုအစိုးရပြကြပါစို့ဘုရားသခင်စီကနေကြီးမားတဲ့ချစ်ချင်းမေတ္တာကိုလက်ခံရရှိတဲ့ဇေယျဉာဏ်သားသမီးတွေဖြစ်ကြပါစို့ဒီလောက်နဲ့ဒီနေ့တရားဒေသနာကိုအဆုံးသတ်ချင်ပါတယ်ကျေးဇူးတင်ပါတယ်